မင်္ဂလာမနက်ခင်ဗျာမဇိမအတွက် VOA TV စီစဉ်စတင်ပါပြီ2020ပြည့်နှစ်ဇူလိုင်လ3ရက်တောက်ကြနေ VOA စီစဉ်တွေကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပါရယ်အမေရိကန်ပြည်သူမှာ COVID-19 ရောဂါကူးစက်မှုတွေရှိနေတာကြောင့်ဝန်ထမ်းတွေနေအိမ်တွေကနေအလုပ်လုပ်ကြပါရယ် VOA American တန်ဝန်ထမ်းတွေလည်းနေအိမ်တွေကနေပဲအတန်လွှင့်တာတည်င်းပူတာတွေလုပ်နေတာမို့ကျွန်တော်တို့ထုတ်လွှင့်ပေးနေတဲ့စီစဉ်တွေမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်တည်ပြချင်ပါတယ်ခင်ဗျာတရုတ်နဲ့အိန္ဒိယနှစ်နိုင်ငံနယ်စပ်မှာနှစ်ဖက်တပ်ဖွဲ့တွေကြားနှစ်ပေါင်း90အတွင်းပထမဆုံးအကြိမ်ထိတ်တိုက်ရင်ဆိုင်ခဲ့ရပြီးတဲ့နောက်ပိုင်းတရုတ်စန့်ကျင်လှုပ်ရှားမှုတွေအိန္ဒိယမှာအရှိန်မြင့်လာပါတယ်။နယ်စပ်ကဒီဖြစ်ရဲ့ကြောင့်အိန္ဒိယဘက်ကတရုတ်အပေါ်တုံ့ပြန်မှုစဉ်းစားနေတဲ့အတွက်လဲအာရှတိုက်ကအကြီးဆုံးကုန်သွယ်ဖက်နှစ်နိုင်ငံကြားကုန်သွယ်ရေးအရထိခိုက်မဲ့အနေအထားတွေတွေ့နေရတာပါ။ဒါမှလည်းစီးပွားရေးပိုင်းမှာတော့တရုတ်ကိုတုံ့ပြန်နိုင်တဲ့အင်အားတွေအိန္ဒိယမှာမရှိဘူးဆိုတဲ့အကြောင်းအန်ဂျာနာပါစရီချာယူဒေလီမျိုးကတွေတင်ပြပို့ထားတာကိုနန်းလောင်ကတင်ပြထားပါဗျ။ဂျွန်လာလေလောက်ကနယ်စပ်ပဋိပက္ခမှာအိန္ဒိယသက်သား20လောက်တည်ဆုံခဲ့ပြီးတဲ့နောက်ပိုင်းတရုတ်ကုန်ပစ္စည်းတွေကိုမီတင်ရှူတာတွေတရုတ်တင်ပို့ကုန်တွေကိုတပိတ်မောက်ဖို့ဆော်အော်တာတွေအိန္ဒိယနိုင်ငံတော်ကတွေ့လာနေရပါတယ်။တရုတ်နိုင်ငံကိုအပြင်းအထန်ဆုံးလက်တုံ့ပြန်တဲ့အနေနဲ့လူသုံးများလာတဲ့ TikTok အပါအဝင်တရုတ်ကလုပ်တဲ့ဖုန်း app ပေါင်း59ခုကိုအိန္ဒိယအစိုးရကအသုံးပြုခွင့်ပိတ်ပင်လိုက်ပါတယ်။ဒီလိုရကြောင်တန်းနဲ့ချီတဲ့အိန္ဒိယလူငယ်ရေးစီရောင်းချနိုင်မဲ့တရုတ်ကုမ္ပဏီရဲ့အခွင့်အလမ်းတွေလည်းထိခိုက်နေနာခဲ့တာပါ။အိန္ဒိယကနာမည်ကြီးကုန်သွယ်ရေးအဖွဲ့တစ်ခုကလည်းလာမယ့်18လအတွင်းတရုတ်ကုန်ပစ္စည်းအတော်များများဈေးဆိုင်တွေမှာတင်မယောင်ဖို့တိုက်တွန်းခဲ့တာပါ။ Within this time frame we have set a target of ဒီကလအတော်တွင်တရုတ်ကုန်တင်သွင်းလာတဲ့ကုန်ပစ္စည်းတန်ဖိုးဒေါ်လာ73ဘီလီယံဖိုးလောက်ကျသွားအောင်ရည်ရွယ်ထားပါတယ်လို့ပြောဆိုထားတာပါ။ကိုရိုနာဗိုင်းရပ်စ်ကရောဂါအကြီးအကျယ်ကူးစက်ပြန့်နှံ့လာတဲ့အချိန်ကလေးကတဖြည်းဖြည်းနေရာယူလာတဲ့တရုတ်ဆန့်ကျင်ရေးဟာနေဆက်ကဖြစ်ရနောက်ပိုင်းပို့ပြီးတော့အားကောင်းလာပါတယ်။ဒါပေမဲ့လည်းအိန္ဒိယအဖို့စီးပွားရေးကုန်သွယ်ဖက်နိုင်ငံဖြစ်တဲ့တရုတ်နဲ့ကင်းကွာပြီးနေလို့တော့မလွယ်ပါဘူး။အိန္ဒိယနိုင်ငံမှာကလီကစားစရာအယုတ်တွေကနေလက်ကင်ဖုန်းတွေအထိတရုတ်စီကဝယ်ယူနေရတာဖြစ်ပါတယ်။ဒါမှမဟုတ် 40% 50% ညာစစ်စောက်ကိုကန်လာပါတယ်။အိန္ဒိယထုတ်ပစ္စည်းတွေကိုပဲတင်ရောက်ရမယ်ဆိုရင်တော့ဆိုင်ကပစ္စည်း40ရာခိုင်နှုန်းကနေ50ရာခိုင်နှုန်းလောက်အထိဖယ်ပြစ်မှရပါလိမ့်မယ်လို့ပြောဆိုသွားတာပါ။မော်တော်ယာဉ်ထုတ်လို့ရေးလျှက်စစ်ပစ္စည်းနဲ့ဆေးဝါးထုတ်လို့ရေးလုပ်ငန်းလို့အိန္ဒိယရဲ့အကြီးဆုံးစက်မှုလုပ်ငန်းတွေကတရုတ်နိုင်ငံထုတ်ပစ္စည်းအစိတ်အပိုင်းတွေကိုအဓိကမိခိုနေရပါတယ်။တခြားနိုင်ငံတွေကဝယ်ယူဖို့ကလည်းလွှဲမှာမဟုတ်ဘူးလို့ကြွမ်းကျင်သူတွေကသုံးသပ်ပါတယ်။All this is coming at a wrong time because you know the industry is ကယောဂါလုံကာလမှာစီးပွားရေးလုပ်ငန်းတွေချက်ချင်းပြန်ပြီးတော့နလန်ထူပုံမဖြစ်နိုင်တဲ့အတွက်တရုတ်ကုန်တွေကိုတပိတ်မှောက်ဖို့ခုကာလကအချိန်ကောင်းမဟုတ်ပါဘူးသူတို့အခုလက်ရှိရင်ဆိုင်နေရတဲ့ပြဿနာအပြင်ကုန်တွေပါကွယ်ဖို့အခက်အခဲဖြစ်လာမယ်ဆိုရင်တော့အိန္ဒိယဆက်မှုလုပ်ငန်းတွေအနေနဲ့အခုရင်ဆိုင်ကြုံနေရတဲ့အနေအထားကနေဘယ်တော့မှပြန်ပြီးဥမော်လာနိုင်တော့မှာမဟုတ်ပါဘူးလို့ပြောဆိုသွားတာပါဒါပေမဲ့လည်းအိန္ဒိယကတော့တရုတ်အပေါ်အမိခိုကင်းမဲ့နီလာတွေကိုရှာဖွေနေပါတယ်ရှထားလိုင်းတွင်လည်းအများပြည်သူတည်ယူပို့ဆောင်ရေးလုပ်ငန်းမှာတရုတ်ကုမ္ပဏီတွေကိုစာချုပ်ထပ်တိုးမပေးရဘူးဆိုတဲ့သတင်းတွေကလည်းထွက်နေပါတယ်။ရည်ရွယ်ချက်ကတော့ပြည်ရင်းကုန်ထုတ်လုပ်မှုတွေတိုးအောင်ကြိုးပမ်းတာပါ။ဒါပေမဲ့လည်းဒီလုပ်ငန်းစဉ်တွေကကြာပါလိမ့်ဦးမယ်။တုံဆွဲသူတွေဖက်ကလည်းအစားထိုးနိုင်တဲ့ပစ္စည်းရှင်တော့တရုတ်ပစ္စည်းတွေမတုံတော့ဘူးလို့ပြောကြပါတယ်။ Be self-reliant, be bold.And yes, if anybody is supporting us, ကိုအကူကိုပို့လိုပါတယ်။တရုတ်ကုန်ပစ္စည်းတွေမတုံးချင်မှုဆိုရင်မတုံးပါနဲ့။ဒါပေမဲ့ဒါကအထောက်အကူဖြစ်မှာမဟုတ်ပါဘူး။တရုတ်ပစ္စည်းနဲ့အပြန်ရွေးပြီးတော့တုံးနိုင်တဲ့ပစ္စည်းတွေအဆင့်အင့်ရှိမယ်ဆိုရင်တော့ဆယ်နှစ်လောက်မှတရုတ်ပစ္စည်းတွေကိုလှည့်လွတ်နိုင်မှာပါလို့ပြောဆိုသွားတာပါ။နေဆက်ကအငင်ပွားမှုတွေကြောင့်အခုလိုဆန္ဒပြနေကြတဲ့အတွက်အာရှရဲ့အကြီးဆုံးကုန်သွယ်ဖက်တရုတ်နဲ့အိန္ဒိယနိုင်ငံရဲ့ကုန်သွယ်ရေးတန်ဖိုးဒေါ်လာဘီလီယံ90လောက်ထိခိုက်နေတာသွားနိုင်တာဖြစ်ပါတယ်။ကျမနှံလာပါဇူလိုင်လ4ရက်နေ့ဟာအမေရိကန်မျိုးချစ်စိတ်ကိုအဖော်ကျူးဆုံးနေ့လို့ပြောရင်လည်းမမှားပါဘူး။ဗြိတိရှအုပ်ချုပ်မှုလက်အောက်ကနေခွဲထွက်ပြီးတော့အမေရိကန်ပြည်အစုတည်ထောင်ဖို့မူလကိုလိုနီဒေသ73ခုရဲ့ဆုံးဖြတ်ချက်ကိုဒီနေ့မှအောင်ပွဲခံပြီးတော့ကျင်းပတာဖြစ်ပါတယ်။ဒါမှမဟုတ်တကယ်တမ်းတော့အဲ့ဒီဆုံးဖြတ်ချက်ကိုဇူလိုင်လ4ရက်နေ့မှာလုပ်ခဲ့တာမဟုတ်ပါဘူး။ကိုလိုနီဒေသတွေရဲ့ကိုယ်စားလှယ်တွေက1986ဇူလိုင်လ2ရက်နေ့ကတည်းကဒီဆုံးဖြတ်ချက်ကိုမဲပေးခဲ့တာပါ။နေ့ရက်အကြောင်းမှာမဲပေးတဲ့အကြောင်းရင်းကိုရှင်းပြထားတဲ့လွတ်လပ်ရေးကြီးညာစာတမ်းကိုအတည်ပြုခဲ့ပါတယ်။
သမရဂျွန်အဒမ်အပါအဝင်လူအများကမဲရလက်အောင်ပွဲဇူလိုင်လ2ရက်နေ့မှာကျင်းပတင်တယ်လို့ယုံကြည်ပါတယ်။ဒါမဲ့လေကြီးညာစာတန်းကနိုင်ငံတွင်းမှာပြန့်နှံ့တာပုံများတာကြောင့်လူတွေအတွက်ဇူလိုင်လ4ရက်နေ့ကပိုပြီးတော့အမှတ်ရစရာဖြစ်ခဲ့ပါတယ်။မြန်မာခင်မှာတော့စီတန်းနှင်းနေတဲ့ခန်းသားတွေနိုင်ငံရေးမိန့်ခွန်းတွေမိရှုမိပန်းတွေဖောက်ပြီးတော့ဒီကနေ့ကိုကျင်းပကြပြီးတော့2020မှာတော့ COVID-19 ရောဂါကြောင့်ဒီအဆင့်သာအများစုကိုအပြောင်းလဲလုပ်နေရပါတယ်ရှင်။ဥရောပနိုင်ငံတွေထဲမှာတူရကီဟာကိုဗစ်ကြောင့်သေဆုံးမှုအနည်းဆုံးနိုင်ငံဖြစ်ပါတယ်။လက်ရှိမှာကျွဲဝါချမ်းသာတဲ့နိုင်ငံတွေထက်တောင်အခြေအနေကောင်းနေတယ်ဆိုပေမဲ့လည်းပေါ်ဆလို့တော့မရဘူးလို့ဆရာဝန်တွေကတတိပေးနေပါဗျ။ဒီကြောင့်ဒိုရီယန်ဂျုံးစ်ပြပေါ်တဲ့သတင်းလွှာကိုကိုမျိုးစင်ဆန်းကတင်ပြထားပါဗျ။အစ္စတန်ဘူမြို့ကဆော်တန်ဂါဇီဟာစီကီဆေးရုံမှာဒေါက်တာဆော့မတ်စ်ကလူနာတွေကိုလိုက်လံစစ်ဆေးနေပါဗျ။ဒီဆေးရုံဟာအစ္စတန်ဘူမြို့ရဲ့ပထမဆုံးကိုဗစ် -19 ရောဂါသည်ကိုကူးစက်ပေးခဲ့တာကြောင့်ဒီယောဂါကိုရှေ့တန်းကနေပထမဆုံးတိုက်ပွဲဝင်ခဲ့ရတဲ့ဆေးရုံလည်းဖြစ်ပါတယ်။လူနာပေါင်း 2,000 လောက်ကိုကူးစက်ပေးခဲ့ပြီးတဲ့နောက်မှာတော့သူတို့ရဲ့ပြင်းထန်စွာကူးစက်ပေးတဲ့အစီအစဉ်ကြောင့်တူရကီနိုင်ငံဟာဥရောပတိုက်အတွင်းသေဆုံးမှုအနည်းဆုံးနိုင်ငံဖြစ်ခဲ့တယ်လို့ဒေါက်တာမဲမတ်ဆော့မတ်စ်ကပြောပါတယ်။ထေဒါဘတ်ချစ်စန်ဒလူနာတွေကိုအရေးပေါ်ထဏနာမပို့ရခင်သူတို့ရဲ့ဖြန့်နှံမှုကိုအရင်ဆုံးနှိမ့်နှင်းအောင်ကူးစက်ပေးဖို့အရေးကြီးပါတယ်။အဲ့ဒါကိုတော့အစောပိုင်းမှာကောင်းမွန်စွာကူးစက်ပေးရင်းနဲ့တည်တည်ချာချာယူဆိုင်ပေးခြင်းတွေကလည်းရနိုင်ပါတယ်။တကယ်လို့လူနာကအရေးပေါ်ဌာနကိုသွားရမယ့်အချိန်တွေရောက်လာပြီဆိုရင်တော့တည်ဆုံးမဲ့ခွင့်ရေးကပုံများလာပါတယ်လို့ဆော်တန်ဂါဇီဟာစီကီဆေးုံကဆရာဝန်ကြီးဒေါက်တာမဲမတ်မက်ဆက်ဆော့မတ်စ်ကပြောပါတယ်။လူနာရေအတွက်နည်းလာတဲ့မျှဆေးုံဝန်ထမ်းတွေကြမှာလဲစိတ်သက်သာမှုရရှိလာပါတယ်။ဒီတိုက်ပွဲမှာကျမတို့ကအနိုင်ရရှိသူတွေပါတကိုးကိုးမရှိနဲ့နိုင်နေပါတယ်။လူနာရေအတွက်ရောကြလာတာကြောင့်စိတ်ဓာတ်တွေတက်လာသလိုလှုပ်ချိန်နဲ့ပင်မနဲ့မှုလည်းနည်းလာပါတယ်လို့ရေးပေါ်ဌာနသူနာပြုအကြီးအကဲ Math Elton Khaya ကပြောပါတယ်။ Sultan Ghazi ဆေးရုံဟာအစိုးရကကျန်းမာရေးစနစ်အတွက်ယင်းနှိမ့်ညွတ်မှုတွေလှုပ်ဆောင်စဉ်ကတိစောက်ခဲ့တဲ့အစိုးရပိုင်ဆေးရုံတည်တစ်ခုလည်းဖြစ်ပါတယ်။ပုဂ္ဂလိကဆေးရုံတွေလည်းမကြသေးခင်ကထွက်ပေါ်လာခဲ့တာကြောင့်တူရကီနိုင်ငံမှာကဲယောဂါအများဆုံးဖြစ်ခဲ့တဲ့ Istanbul မြို့ဟာလူနာတွေနဲ့ပြည့်မသွားခဲ့ပါဘူး။ Virus ပိုးကိုကူးသရမှာဆရာဝန်တွေကိုလက်တန်းကူးသခွင့်ပေးထားပါတယ်။လူငယ်တွေအကြယောဂါကူးစက်မှုနှုန်းနည်းတဲ့အပြင်အပြင်းထန်ဖျားတဲ့သူလည်းနည်းခဲ့တာကြောင့်တူရကီရဲ့တည်ဆုံးသူဥယျာဉ်ရောင်းနေခြင်းမှာလူငယ်တွေရဲ့အခန်းကဏ္ဍကအရေးပါတယ်လို့ထောက်ပြကြပါတယ်။အနောက်နိုင်ငံတွေနဲ့ရှင်ကြည့်ရင်တက်ကြီးရဲ့ကိုအနည်းငယ်သာလူအယုံတွေမှာနေကြပါတယ်။ဒါပေမဲ့လက်ရှိအခြေအနေကိုကျဉ်းနေနေခြင်းဟာရန်သူအသစ်ဖြစ်ပါတယ်။အစိုးရကကန့်သတ်မှုတွေကိုဖြေလျှော့လိုက်သလိုစမ်းသပ်မှုတွေလည်းတိုးမြှင့်လှုပ်လာတာကြောင့်ယောဂကုသသူဥယျာဉ်တွေဟာနှစဖြစ်လာပါတယ်။ဥဇာလိကလေအေယောဇနွေရာသီရောက်လာပြီးလူတွေကအေးအေးဆေးဆေးဖြစ်လာတာကြောင့်ဒါဟာကြီးမားတဲ့အန္တရာယ်ပါ။ကာကွယ်ဆေးနဲ့ကုနိုင်တဲ့ဆေးပေါ်လာတာဒါမှမဟုတ်ဗိုင်းရပ်စ်ကမကူးစက်တော့တာမျိုးမဖြစ်မချင်းတော့ဒီဘိုးကကျွန်တော်တို့နဲ့အတူရှိနေဦးမှာပါဒါကိုပြောင်းလဲနိုင်မှုကျွန်တော်တို့လက်ထဲကျွန်တော်တို့ရဲ့လူမှုအတိုင်းဝန်ထမ်းမှာရှိနေပါတယ်ဒါကြောင့်ကောင်းမွန်တဲ့အခြေအနေကနေဆုပ်ယုပ်တဲ့ဘက်ပြောင်းမသွားအောင်လုပ်ဖို့လိုပါတယ်လို့ဒေါက်တာမဲမတ်မက်ဆက်ဆော့မတ်စ်ကပြောပါတယ်ဒီတိုက်ပွဲမှာသူတို့အနိုင်ရလိုက်ပြီလို့ဒေါက်တာဆော့မတ်စ်နဲ့သူ့ဝန်ထမ်းတွေကသိနေပေမဲ့ COVID-19 ဖြစ်နေတဲ့တိုက်ပွဲကတော့မပြီးဆုံးသေးဘူးဆိုတာသူတို့သိနေကြပါတယ်ခင်ဗျာကျွန်တော်ကတော့မျိုးစင်ဆန်ပါမီဇီမာအတွက် VOE စီစဉ်ကိုဝါရှင်တန် DC မြို့တော်ကနေရိုက်ကူးတင်ဆက်ပါရယ်မီဇီမာအတွက် VOE စီစဉ်တွေကိုနေ့စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိမနက်၈နာရီတိုင်းမှာ15မိနစ်စာထုတ်လွှင့်ပေးနေပါရယ်နောက်ဆုံးရသတင်းဆောင်မတွေကိုနေ့စဉ်တင်ဆက်ပေးနေတဲ့ပြင်တနင်္လာနေ့တွေမှာပတ်စဉ်စီစဉ်တွေဖြစ်ဘူတုဒ္ဒပညာပေးနဲ့ရသဆောင်တဲ့သတင်းဆောင်မတွေကိုလည်းတင်ဆက်ပေးနေပါရယ် VOE မြန်မာပိုင်းရဲ့ထုတ်လွှင့်ချက်တွေကို smartphone တွေပေါ်ကနေနားဆင်နိုင်ဖို့ VOE Bamis app ကို download လုပ်ရယူနိုင်ပါရယ် Android address ဆိုရင် Google Play App Store မှာ VOA Burmese လို့ရှာပြီး download လုပ်နိုင်တယ်လို့ iPhone တွေအတွက်လည်း Apple App Store မှာ download လုပ်နိုင်ပါတယ်။ VOA Burmese App မှာ VOA မြန်မာပိုင်းကထုတ်လွှင့်နေတဲ့အစီအစဉ်တွေကိုထုတ်လွှင့်နေချိန်မှာတိုက်ရိုက်နားထောင်လို့ရတယ်လို့သတင်းဆောင်ပါတွေအပတ်စဉ်အစီအစဉ်တွေကိုလည်းအစဉ်ပြေတဲ့အချိန်မှာနားဆင်နိုင်ပါတယ်။ကမ္ဘာမှာခေတ်စားနေတာတွေထင်ပေါ်ကျော်ကြားသူတွေနဲ့အမှုပညာရှင်တွေသတင်းကိုလည်းတင်ဆက်ပေးပါမယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်အနေနဲ့သူတို့ရဲ့သချင်းတွေကိုဆက်သုံးနေရင်တရားစွဲမယ်လို့ဗြိတိန်နိုင်ငံနာမည်ကြီး Rock ဆိုတော့အဖွဲ့ Rolling Stone ကပြောလိုက်ပါတယ်။ Hollywood အမင်းသားကြီး Richard Gere ကတရုတ်ဆိုးရနဲ့ပတ်သက်ပြီးလွှတ်တော်မှာထွက်ဆိုခဲ့ပါတယ်။အပြည့်စုံကို Pop Culture Season မှာမရေတနာကျော်ပြောပြပါမယ်။ဗြိတိန်နိုင်ငံမှာတချိန်အထူးကြော်ကြားခဲ့တဲ့ The Rolling Stones Rock Guitar အဖွဲ့က
အမေရိကန်သမ္မတဒေါ်နယ်ထရမ့်ကိုတရားစွဲမယ်လို့ချိန်ကြောက်ထားပါတယ်။သူတို့တချင်ကိုသမ္မတထရမ့်ရဲ့ဟောပြောပွဲတွေမှာမတုံ့မို့တွေဥပဒေကြောင့်အရာတရားဝင်အကြောင်းကြားစာနဲ့တားထားပြီးဖြစ်ပေမဲ့ဆက်ပြီးတော့တုံးနေတာကြောင့်နောက်ထပ်ထပ်ပြီးတော့တုံးအောင်မယ်ဆိုရင်တရားစွဲမယ်လို့ Rolling Stones အဖွဲ့ကပြောတာပါ။သူတို့ရဲ့ဥပဒေရေးရာကိုယ်စားလှယ်တွေကဂီတအခွင့်အရေးအဖွဲ့ BMI နဲ့တိုင်ပင်လှုပ်ဆောင်နေပြီးတော့သမ္မတထရမ့်ရဲ့ရွေးကောက်ပွဲမဲဆွယ်စည်းရုံးပွဲတွေမှာသူတို့တချင်ကိုနောက်ထပ်မတုံ့အောင်တားဆီးနိုင်မှုလုပ်နေတယ်လို့Rolling Stone ချဲ့ကြီးညာချက်ထဲမှာပြောထားပါတယ် Living in a ghost town I'm a ghost Rolling Stone ရဲ့တခြင်းတွေကိုမသုံးဖို့အတွက် BMI ကအကြောင်းကြားထားပြီးပါပြီတကယ်လို့ဒါအဲ့ဒါကိုအရေးတူမလို့ဖြစ်နေဆက်ပြီးတော့သုံးနေမယ်ဆိုရင်တော့ license မရှိဘဲနဲ့တခြင်းကိုအသုံးပြုမှုတားမြစ်ထားတာကိုချိုးဖောက်မှုတွေနဲ့တရားစွဲပါမယ်လို့ပြောထားပါတယ်သမ္မတထရမ့်က2016ခုနှစ်သမ္မတရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးစဉ်အတွင်းမှာလေသူ့ကိုထောက်ခံသူတွေကိုဟောပြောတဲ့လူရုစုဝေးပွဲမှာ Rolling Stone တချင်တွေနဲ့ပရိသတ်ကိုစိတ်သက်တကြွအောင်လုပ်ခဲ့တာတွေကိုလည်းသူတို့ကကန့်ကွက်ထားပူတာပါ Rolling Stone ရဲ့1969ခုနှစ်ကထွက်တဲ့ You can't always get what you want ဆိုတဲ့တချင်ကသမ္မတထရမ့်ရဲ့ပွဲတွေမှာလူကြိုက်များတဲ့တချင်ဖြစ်ပါတယ်ပြီးခဲ့တဲ့သတင်းပတ်တွေအတွင်းမှာနောက်ဆုံးကျင်းပသွားတဲ့ထောက်ဆောင်မျိုးကသမ္မတထရမ့်ရဲ့ဟောပြောပွဲမှာလည်းဒီသချင်းကိုပဲတုံသွားခဲ့တာပါအဲ့ဒီခဏမှာတုံသွားတယ်နောက်ထပ်အဆိုတော်တယောက်ရဲ့သချင်းအတွက်လည်းကွယ်လွန်သူအဲ့ဒီအဆိုတော်ရဲ့မိသားစုကဆက်ပြီးတော့အတုံးမပြုဖို့တရားဝင်တားဆီးမှုပို့ထားပါတယ်ထောင်ဖက်တီရဲ့ I won't back down ဆိုတဲ့သချင်းဖြစ်ပြီးတော့အမေရိကန်အများပြားပြီးတော့စဉ်စားဆင်ခြင်နိုင်စွမ်းတွေကိုခြံရစ်ပြီးတော့ကျင်းပတဲ့ဒီမဲဆွယ်စည်းရုံးမှုတွေအတွင်းမှာဒီသချင်းကိုတုံးဆွဲခွင့်မရှိပါဘူးလို့မိသားစုရဲ့ကြေညာချက်မှာပြောထားပါတယ်ကွယ်လွန်သူတောင်ပတ်တီရောသူ့ရဲ့မိသားစုကပါလူမျိုးရေးခွဲခြားမှုကိုအထူးဆန့်ကျင်သူတွေပါဒါကြောင့်မလို့အမုန်းတရားတိုးပွားစေတဲ့ဒီလိုပွဲလမ်းမျိုးမှာသူ့ရဲ့တခြင်းကိုတုံ့ဝင်မရှိပါဘူးလို့ကြေညာချက်မှာပြောထားပါတယ်ရှင်ဟောလိဝုဒ်နာမည်ကျော်ဝိုင်းမင်းနာကြီးတယောက်ဖြစ်တဲ့ Richard Gere ဟာဇွန်လ30ရက်နေ့တော့ American အထက်လွှတ်တော်မှာတရုတ်စီစီရေးနဲ့ပတ်သက်ပြီးတော့ထွက်ဆိုသွားခဲ့ပါတယ် US opened its doors to Chinese products, Chinese investments and various forms of Chinese cultural influenceincluding state media. သတင်းချက်လက်နဲ့ဖျော်ဖြေရေးလုပ်ငန်းတွေမှာတရုတ်ဆိုရရဲ့စီစီရေးလောက်တာဟာကုန်သွယ်ရေးမှာအခွန်ကောက်တာမဟုတ်တဲ့တခြားနည်းလမ်းတွေနဲ့တားဆီးမှုမျိုးလုပ်တယ်လို့ဖြစ်တယ်လို့သူကပြောသွားပါတယ်။အမေရိကန်ကတရုတ်ကုန်ပစ္စည်းတရုတ်ဆိုရရဲ့သတင်းဌာနအပါဝင်တရုတ်ရဲ့ယဉ်ကျေးမှုပုံစံမျိုးစုံနဲ့လာတဲ့တရုတ်အရင်းအနှီးအားလုံးကိုတကားဖွင့်ထားပါတယ်။ဒါပေမဲ့တရုတ်ဘက်ကတော့ဒီလိုတံပြန်တက်ရောက်မှုမျိုးမလာပါဘူး။တရုတ်ဈေးကွက်ကိုအကန့်အသတ်နဲ့ပဲဖွင့်ပေးပါတယ်လို့မင်းသားကြီး Richard Gere ကနိုင်ငံတကာကုန်သွယ်ရေးအကောက်ခွန်နဲ့ကမ္ဘာလုံးဆိုင်ရာအပြည့်အဝလွတ်လပ်စွာဈေးကွက်ရှင်ပြိုင်နိုင်ရေးဆိုင်ရာအထက်လွှတ်တော်ကော်မတီကွဲကိုဗီဒီယိုအစည်းအဝေးကတင်ဆက်ဆိုသွားပါတယ်။ Richard Gere ဟာတိဘက်နိုင်ငံဆိုင်ရာနိုင်ငံတကာကမ်ပိန်းအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်ပြီးတော့တိဘက်ဒေသမှာလူနည်းစုတိုင်းရင်းသားတွေကိုတရုတ်အစိုးရကပို့ပြီးတော့ကောင်းကောင်းမွန်မွန်ဆက်ဆံရေးတက်ကြွလှုပ်ရှားမှုတွေလုပ်နေတာကြားလာပါပြီ။ပြီးခဲ့တဲ့အင်္ဂါနေ့ကပဲဟောင်ကောင်မှာအမျိုးသားလုံခြုံရေးဥပဒေသစ်ပြဋ္ဌာန်းလိုက်တဲ့အချိန်ပါပဲ။အခုသူတို့ရဲ့ကြားနာပွဲကိုလည်းအမေရိကန်ပြည်အောင်စုမှကျင်းပတာပါ။အဲ့ဥရေရဆိုရင်တရုတ်ပြည်ကခွဲထွက်ဖို့လုပ်တာအစိုးရအာဏာကိုရုပ်ရွတ်အောင်လုပ်တာအကြမ်းဖက်ဝါဒဆိုရင်တိုက်ခိုက်တာနဲ့ဟောင်ကောင်တည်ငြိမ်ရေးကိုတိုင်းတစ်ပါးကဝင်ဆွတ်ဖက်တဲ့ကိစ္စရပ်တွေကိုပြစ်မှုလို့တတ်မှတ်ပြီးတော့ထောင်နဲ့တသက်ချနိုင်ပါလေ။တရုတ်နဲ့အစကတည်းကမှကုန်သွယ်ရေးတောင်တရုတ်ပင်လယ်အရေးကိုရိုနာဗိုင်းရပ်စ်ကူးစက်မှုကပ်ဘေးလို့နဲ့ပတ်သက်လို့ပြည်ပခါဖြစ်နေတဲ့အမေရိကန်ကတော့အမေရိကန်ဥပဒေအရဟောင်ကောင်ကိုအထူးအခွင့်အရေးပေးထားတာကိုတော့တနင်္လာနေ့ဇွန်လ29ရက်နေ့ကပဲစပြီးတော့ဖျက်လိုက်တာကြောင့်ဟောင်ကောင်ကိုကာကွယ်ရေးဆိုင်ရာပစ္စည်းတွေတင်ပို့ပေးတာကိုလည်းရပ်လိုက်တယ်လို့နည်းပညာဆိုင်ရာကိစ္စရပ်တွေဟောင်ကောင်ကိုဝေမျှနေတာကိုလည်းကန့်သတ်လိုက်ပါရရှင်ဆက်လက်ပြီးနောက်ဆုံးရငွေလဲနှုံရွှေဈေးနဲ့ဆက်သုံးသည့်ဈေးနှုန်းတွေကိုပြောပြပါမယ်ဘိုးဘန်ကသတ်မှတ်ထားတဲ့ဇူလိုင်လ2ရက်နေ့ငွေလဲနှုန်းကအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ 1,365 ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြည်ပငွေလဲကောင်တာတွေမှာတော့မနေ့ကညနေပိုင်းမှာဒေါ်လာကို 1,353 ကျပ်ကနေ 1,365 ကျပ်ထိဝယ်ဈေးရှိခဲ့ပြီးရောင်းဈေးကတော့ဒေါ်လာကိုမြန်မာကျပ်ငွေ 1,368 ကျပ်ကနေ 1,389 ကျပ်ထိရှိခဲ့ပါတယ်။ရွှေဈေးကအခောက်ရွှေတစ်ကျပ်သားကို 12,900 ကျပ်ရှိပါတယ်။ဆက်သုံးသည့်ဈေးတွေကတော့Outdate 92 rupees per liter ကို510ကျပ်နဲ့ Outdate 95 rupees per liter ကို620ကျပ်ဈေးဖြစ်ပါတယ်။ Diesel per liter ကတော့560ကျပ်ပါ။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်။ဒီ
မတော် POE စီစဉ်တွေကတော့ဒီလောက်ပါပဲခင်ဗျာကြည့်ရှုခဲ့ကြရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့တစ်နေ့ဖြစ်ကြပါစေ